ஒன்றும் மம்மம்மி இல்லாம ကျမရဲ့ဟိုကျွန်တော်စိုင်းကအစင်းရွှေတုံးကလေဆီယမစီကောင်းကျွန်တော်ရောက်လာဒီမမမီလားအော်မမမီပဲတဲ့ဟုတ်ဆီယမရဲ့ပါသိလာမမှာတော့ဆီယမကျွန်တော်အဲ့ဒီစေးရုံမှာဟိုပြောမှဆိုရင်ဆီယမရဲ့ကျွန်တော်မမမီလေအကြောင်းမရှိတာအဲ့ဒီစေးရုံမှာချက်တိအရှိဆုံးကအကုန်လုံးဆီယမတွေလိုက်ကြည့်တယ်ဆီယမကြောက်ခဲ့ချက်တိရှိတာအဲ့ဒီစေးရုံမှာဆိုတော့အဲ့လိုမမမီလေအကြောင်းမပြောဘူးလား မားနေပြီချင်းနေမားပါဦးဆီယမရဲ့အော်အဲ့ဒီစီးကိုစီးကမှာဆီယမရဲ့အမျက်နာဆီယမရဲ့အလဆီယမရဲ့ခန္ဓာကိုယ်အကျိုးစားလမ်းသွားတာလေးကိုကချက်တည်ရှိတာမဟုတ်ဘူးကျွန်တော်မှတ်မိလို့ဒါကြောင့်ကျွန်တော်မမအောင်ရှင်အဲ့ဒါဆိုတစ်ခုခုကိုလွဲနေပြီမလွဲပါဘူးဆီယမရဲ့ကျွန်တော်စိုင်းရဲ့အစစ်တီဖြစ်ရောက်ရောက်ချင်းဆီယမကကျွန်တော်အခုဆုံးကုပြီးတော်ဗျာကျွန်တော်တိတယ်ဗျာ အဲ့ဒါကဘာရှိကိုလွဲနေပြီလို့ပြောတာရှင်လွဲနေမှာလေဆီယမမောင်လို့ရမှာလေကျမအဲ့လိုစေးရုံစေးကနေမှာထိုင်တဲ့ဆီယမမဟုတ်ဘူးရှင်ကျမကတားဖွာမီးရက်ရက်ွက်ထဲမှာကလေးတွေလိုက်မွေးပေးနေတယ်တားဖွာမီးရက်ဆီယမရှင်အဲ့ဒါကျွန်တော်မားတာပါတော့အိုးဆေးရုံစေးကထိုင်တဲ့နတ်စမနဲ့ရက်ွက်ထဲကတားဖွာမီးရက်နဲ့များမားတယ်တော့